အားလုံးပဲမင်္ဂလာပါ UHWA Civil Engineering Group YouTube channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒါကတော့ YouTube channel လေးပဲဖြစ်ပါတယ် Civil Engineer နဲ့တက်ဆိုင်တဲ့ပညာရပ်တွေကိုအပတ်စဉ်လေးလာခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပေးထားကြပါအောင်ခင်ဗျာဗီဒီယိုအတစ်တိုင်းသိရှိဖို့အတွက်ဘေးနားခေါင်းလောင်းလေးကိုလည်းနှိပ်ခဲပေးပါအောင်ခင်ဗျာကျွန်တော်ဒီဗီဒီယိုလေးမှာပြောပြခြင်းတဲ့အကြောင်းအရာတော့ပထမဦးဆုံးကျွန်တော်တို့ဒီ land site ပဲဖြစ်ကျွန်တော်တို့အဆောက်အဦစောက်တာပဲဖြစ်ပထမဦးဆုံးလုပ်ရတဲ့ကျွန်တော်တို့လုပ်ငန်းစဉ်လေးကတော့ site cleaning work မြေနေရာရှင်းလင်းခြင်းလုပ်ငန်းနဲ့ပတ်သက်ပြီးတော့မှအနည်းငယ်ရှင်းလင်းပြီးတော့မှတွက်ပြပြီးတော့မှဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါပထမဦးဆုံးမြေတူးလုပ်ငန်းမှာစတင်ခင်မှာဆိုရင်ကျွန်တော်တို့မြေနေရာတန့်ရှင်းရေးလုပ်ငန်းကိုစတင်လုပ်ဆောင်ရပါတယ်အဲ့ဒီမြေနေရာရှင်းတဲ့အချိန်မှာကျွန်တော်တို့မြေချဲဖို့လိုတဲ့နေရာတွေဆိုရင်ချဲပေးရပါမယ်တကယ်လို့တူးဖို့လိုတဲ့နေရာတွေဆိုရင်ကျွန်တော်တို့အနေငယ်တူးဖို့လိုတဲ့နေရာတွေဆိုရင်တူးပေးတာတွေဖိုးဖို့လိုတဲ့နေရာတွေဆိုကျွန်တော်ဖိုးတာတွေကျွန်တော်လှုပ်ဆောင်အောင်မှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ဟာဆိုရင်ဒီမြက်ပင်ခြုံပင်တွေရှိနေမယ်တစ်ပင်တွေရှိနေမယ်ဆိုရင်လည်းကျွန်တော်တို့ကခုတ်တင်ရှင်းလင်းပြရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့မြေနေရာရှင်းလင်းခြင်းနဲ့ပတ်သက်ပြီးတော့မှပြောစရာကတော့ကုန်သွားပြီဒါပေမဲ့ဒါလေးကိုကျွန်တော်တို့ဒီ estimate တစ်စောင်လေးတွက်ကြည့်အောင်ခင်ဗျာဒီ site cleaning work နဲ့ပတ်သက်ပြီးတော့မှ estimate လေးတစ်ခုတွက်ကြည့်အောင်ခင်ဗျာနမူနာအနေနဲ့အဆောက်အဦတစ်လုံးရဲ့ site cleaning လုပ်ငန်းကို estimate တွက်ကြရအောင်နမူနာ drawing လေးကိုကျွန်တော်ပြပေးထားပါတယ်ခင်ဗျာဒါကတော့အခန်းပွဲ shift x direction နဲ့ y direction ရှိပါတယ် drawing မှာကျွန်တော်တို့ x direction ကိုကြည့်မယ်ဆိုရင်10ပေ5ပေ4ပေ10ပေပေါင်းလိုက်မယ်ဆိုရင်ကျွန်တော်တို့25ပေရပါမယ် center to center ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ y direction ကတော့32ပေကျွန်တော်တို့ရပါလိမ့်မယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့စပြီးတော့မှတွက်ကြည့်မယ် number ကတော့ကျွန်တော်တို့1ဖြစ်မယ်အဆောက်အဦတစ်လုံးစာဖြစ်တဲ့အတွက်ကြောင့်မို့ number 1ဖြစ်ပါမယ်အလျားက9နေကပြောထားတဲ့ x direction 25ပေကိုဟိုဘက်5ပေဒီဘက်5ပေပေါင်းပေးပါမယ်ဒါဆိုရင်35ပေရပါမယ်ခင်ဗျာ b ကတော့32ပေကိုဟိုဘက်5ဒီဘက်5ပေါင်းတော့42ပေရပါမယ်ခင်ဗျာကျွန်တော်တို့ဒီ5ပေပိုပေါင်းနေဆိုတာကမြေနေရာကျန်အနေထားပုံမူတည်ပြီးတော့မှကျွန်တော်တို့3ပေတို့5ပေတို့9ပေတို့ကျွန်တော်တို့ပေါင်းပေးရတာဖြစ်ပါတယ်တခါတလေကြာရင်ကျွန်တော်မြို့အလိုက်ပေါ့နော်စီပင် rule တွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့မြေကဘယ်လောက်ရှိရမယ်အရှိဘယ်လောက်ရှိရမယ်အနောက်ဘယ်လောက်ရှိရမယ်ဆိုတော့သူရဲ့စီမင်းစည်းကမ်းလေးတွေကိုလိုက်နာပေးရတာရှိပါတယ်ခင်ဗျာဒီနယ်ပန်းမှာတွေတော့တိတ်မတိတာပဲရန်ကုန်မန္တလေးလိုနေရာမျိုးအဲ့လိုနေရာမျိုးမှာဆိုရင်မြေနေရာအခက်ခဲရှိတဲ့နေရာတွေမှာဆိုရင်ကျွန်တော်တို့ဒါတွေကစီပင် rule အတိုင်းကျွန်တော်တို့လှုပ်ဆောင်အောင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါတူတဲကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ number ရဲ့အလျားရဲ့အနံ့ရဲ့မြောက်ပေးရမှာဖြစ်ပါတယ်အဲဆိုရင်မြောက်လိုက်တော့1480 student page ကျွန်တော်တို့ရရှိပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင်တခြား drawing တွေလည်းဆက်လက်တွက်ကြည့်လို့ရပါပြီခင်ဗျာကျွန်တော်ပြောပြတာလေးကိုနားလည်တယ်ဆိုရင်တခြား drawing တွေကိုတွက်ကြည့်ဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာယခုဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မှအကြံပေးချက်အကြံပြုချက်အကြံဉာဏ်တွေကိုcomment မှာရေးပေးခဲ့လို့ရပါတယ်မြို့ပြ engineer နဲ့တက်ဆိုင်တဲ့တခြားဗီဒီယိုအကြောင်းအရာတွေကိုဆက်လက်ပြီးလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော် YouTube channel လေးကို subscribe လုပ်ထားကြပါအောင်ခင်ဗျာဗီဒီယိုတစ်လေးတင်တိုင်းသိရှိဖို့အတွက်ဘေးနားခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေးပါအောင်ခင်ဗျာဗီဒီယိုလေးကိုအဆုံးထိရှုပေးတဲ့ကြောင့်ကျေးဇူးအထူးတင်ရှိပါတယ် See you the next video